ขวานนี่มีอยู่ล่ะนะတော့ไหนเพราเนี่ยเพราไอ้ปลงตรงควันคุ่ยดิจ่านี่มาบ่เได้แล้วก็ได้แล้วโอเคแต่ก็ได้ผมมันก็ได้แต่บลาเบียเนี่ยได้เงินไปเนี่ยเอ๊ะโหมา3 3จ่อเนาะเอ๊ะแค่จ่อมาโอเคเอ๊ะแม่ขอคนนี้ยาวคนนี้ยาวได้ยาวสุดละ6ยาว6ยาวสุดละ10ยาวสุดละ4ยาวจันดีเลยเอ2นาย5นี่แหละชื่อแกซ่ารอมั้ยกล้วยอะคือบดุชื่อดิเลยสุดละ9ทาวราชื่อเด้ก้องก้องยาวบีล่ะเอตาเจ้าโฮมออกปู่ล่ะเอตาตื่เลยตาลีตื่เลยตื่เลยตาซูเซนโนมีเป็ดนี่บีล่ะซูเซนဟုတ်တယ်ချက်တစ်ချက်ချိန်တော့ပြတ်ပြီးတော့သမီးနေလဲညက်တာလေအဲတိတိလေးတိတိလေးအဲဒီချက်တိတိလေးပြီးတော့ဗောဒီချက်တိတိလေးနေကြည့်လိုက်ရင်တိတယ်ဟာသမီးရဲ့မပိတ်ပါနဲ့ဘာလို့ပိတ်လဲငါသမီးရဲ့အိန္ဒြာတရားဟုတ်ဆက်အိမ်မညက်လိုက်တာအော်အိမ်မညက်လိုက်တာသမီးဖွင့်လို့အဆင်ပြေလားအဆင်မပြေဒီချက်ဖွင့်ပေးမယ်ဟိုဟာဗီဒီယိုသမီးလဲဟွာဖြင့်မြင်းချက်နေပိတ်လိုက်ရချက်အားရှိရအဲသမီးอ๋อเออๆอ๋อใช่เหรอริชาร์ดริชาร์ดชื่อเลยริชาร์ดแล้วชื่อเลยสวมไม่หยอดได้มูกองกั่นทุ่นๆเบลี่ฤตุ่ยเลยไข่มิ้นซูตุ่ยเลยจองกะลียัสุไทไม่หยอดได้มูสุลักเลยไม่หยอดได้มูเกไม่หยอดได้เลยหยอดแก่ลูเนซินเนาะเอสุดอตารุตะมีโรก็ตารุตะมีโรก็9หยอดนี่มีเฉินเนาะ9หยอดไม่อยากเตียวไม่อยากเตียวล่ะไม่อยากเตียวอ๋อไม่อยากเตียวเนาะขนาดนี้ดิฉันเลยดิฉันรู้เลยยောက်เสียเทินนี่ล่ะเนี่ยเว้ยเนาะไม่กล้าตาอีตะมีดิไอ้กะไอ้กะแมกเนตปี้บีล่ะเฮ้อ๋อโหนี่ว่าเชวอปุ๊กกะ 13.1 ปี้ว่ะวอปุ๊กเนาะ 13.1 เนาะโหเยเก้ติดาตะกาปี้อยู่บ่ฮะล่ะตารู้ตะมีรู้ဟုတ်တယ်ซีวายเออะกูดีแบกอ่ะหาซินซ่าတော့เอชรุเก๊ะๆขนาดนี้ชินะโอเคอ
เออ13 point 2จีอ่ะดาวน์โหลดนี121 page number 121 ma aku taru tamiru ma ji Nikita teacher gives her some pieces of metal to test no tu wa aku di ma taru tamiru object ko bna khu raw pay tar de so 6 khu pay tar de a b c d ye x and y ai kaun ni ya metal di no metal hou la mhou la so raw tu wa test lou chi me no sorry metal be a raw tu test lou daw ma okay a raw they have been wrapped up there so that Nikita cannot tell whether they are magnets or not tu a ai kaung ni ko no or pieces of some pieces of metal so metal chi ya di 6 khu a magnet de ta ro tamii lo ye a ra wo tu a sak khu ne pat tha da pat tha ro di chao ro a ma ti ro Nikita be kaung a magnet le be kaung a magnet mho khu le so da a ra tu a number a ya chi Nikita brings an object a and b close together a ne b wo tu a di lo yu la lai bi no ta ro tamii di na ni ma chap pon swae me di ma a di ma b มายูลาไลท์ดูว่ายูลาเนี่ย the object track attract each other เนี่ยเตียวเนี่ยเดี๋ยวดีโลမျိုးตัว attract လုပ်ပြီเนาะအဲ့တော့ Nikita writes say object A and B are both permanent magnets เนาะ Nikita ဘာပြောဆိုဒီ A နဲ့ B เนี่ย permanent magnet တွေတဲ့ because they attract each other တဲ့သူတို့อ่ะเตียวเนี่ยเดี๋ยวဆွဲတဲ့အတွက်ကြောင့်ဒါ permanent magnet လို့ Nikita နေပြီးတော့သူ conclusion လုပ်တယ်အဲ့တော့ do you agree with Nikita တဲ့ Nikita ပြောတာဟုတ်မှန်သလားတဲ့เนาะ तू อ่ะexplain your answer အဲ့တော့ဒီကျွန်တော်က explain လုပ်ပေးရမယ်အဲ့တော့ a နဲ့ b ကသားတို့တမီးတို့နှစ်ခုစလုံးက magnet ဆိုရင် attract ပဲလုံးပါလား rubber လုံးနိုင်တယ်လား rubber မရ rubber လုံးနိုင်လားလုံးနိုင်တယ်လုံးနိုင်တယ်တစ်ခုနဲ့တစ်ခုက magnet နှစ်ခုကဒီလို test ဒီလို face to face လုံးတိုင်းတဲ့အခါကျရင် attract ပဲလုံးပါလား rubber လုံးနိုင်လားဟုတ်လုံးနိုင်တယ်လုံးနိုင်တယ်လုံးနိုင်တာဗောเนาะသားတို့တမီးတို့ attract ကဘာလို့လဲဆိုတော့เอบอเอบดูแล sorry เอบอ sorry but ที่ไม่บาลงเนี่ยแหละอะกูบาลงน่ะงารู้ล่ะอะกูเซ็งเจ๊นั้นกะซ้านี่ล่ะตับมาดิแกดิฉันเปียนเนี่ยอะดิฉันเปียนเนี่ยอะซูเซนโนโหวารู้ดิริชาร์ดโหวารู้ดิอ่ะไลน์นี่ล่ะกว่าไอ้หลูမျိုးโหวารู้ดิอ่ะบดูแลเอ็กทราดิอ่ะไลน์นะเซ็งเจ๊นั้นกะซ้านี่แหละเฮ้สวายงารู้ดิเอฟิกเจอแล้วกะซ้าตีนี่ล่ะบ่เฮ้ตาตายบาลงอ่ะมะเลยเซ็งเจ๊นั้นกะซ้าโลย่ะมะล่ะแกวอร์คบอกว่าครับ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 ไอ้มาตาตู้มาไอ้นิกิตามานิกิตาเนี่ยเสียมานี่ป่ะนิกิตาโกตาเนี่ยเมทัลนี่ไปได้เทสต์เอาผู้ด้วยพี่รอตูอ่ะบาลงเลยสรุปดิมาตันไลท์ตรง6ตรงชื่อเลยไอ้เราตูอ่ะบาเนปัดทาเลยสรุปแท็กคุณเนี่ยปัดทาတော့เบกาวอ่ะตันไลท์หุบล่ะหุบล่ะตูไม่ติดหรอเนาะนิกิตาไอ้มานิกิตาบาลงไล่เลยสรุปออบเจกต์ A เนี่ย B เนี่ยโหဒီလိုမျိုးအနာကပ်ပြီးယူလိုက်တော့အဲ့ A နဲ့ B နဲ့ကဆွဲပြီး attract လုပ်တယ်တဲ့အဲ့မှာ Nikita နေသူ conclusion ဆွဲတယ်ဘာပြောဆွဲလဲဆိုတော့ A နဲ့ B ရတဲ့ permanent magnet ကြီးတဲ့အဲ့တော့အဲ့ဒီကောင်ကမှန်လားမှားလားတဲ့ Now do you agree with Nikita Nikita ပြောတာဟုတ်လက်ခံလားလက်မခံဘူးလားပေါ့အဲ့တော့ teacher တို့ကစဉ်းစားရမှာ A နဲ့ B နဲ့က permanent magnet ဖြစ်နေတယ်ဆိုရင်နှစ်ခုစလုံးကဆွဲပဲဆွဲမှာလား rapport လို့မလုပ်ဘူးလား rapport လို့မလဲ teacherလုံးမှာပေါ့ဟုတ်ပြီလားဟုတ်တယ်လေဆွဲရဲဆိုတာကဘာဖြစ်လဲလဲဆိုတော့ debate not debate south ဆိုရင်ဒါဆွဲတော့မှာပေါ့အကယ်၍အဲ့လိုမဟုတ်ဘဲနဲ့ debate not debate north ဆိုရင်ဘာဖြစ်သွားပြီလဲ not rubber အဲ့ဒါဆို a နဲ့ b နှစ်ခုစလုံးက permanent magnet လို့ Nikita ပြောတာဒီเนาะမှန်လားမှားလားနိုင်ခါဗလားဒါလေးငါသားပြောတဲ့ငါသားမှန်လားမှားလားငါသားနိုင်ထားဗလားရေးဒါလေးရေးမှန်ပါဘူးမလားမလားတားလေးအဲ့မားမဲ့ချင်းနည်းမတော်မတော်ပါမင်းနဲ့မက်ဂနက်ပါမင်းနဲ့မက်ဂနက်လေးပါမင်းနဲ့မက်ဂနက်နှစ်ခုစလုံးကိုပါမင်းနဲ့မက်ဂနက်ပြောလိုက်တော့ तू က attract လေးလောက်တာနဲ့ तू ကအဲ့ဒါကိုနှစ်ခုစလုံးကိုပါမင်းနဲ့မက်ဂနက်လို့ပြောတယ်ဆိုတော့တားလေးပါမင်းနဲ့မက်ဂနက်ဒီ not not ပေးထားရင်ဘာဖြစ်ပြီလဲ rubber ဖြစ်ပြီလေအဲ့ဒါဆိုရင်
only attract เนี่ยဆိုရင်ဒါကိုတီချာတို့ကပါမဲနဲ့ magnet လို့ဆုံးဖြတ်လို့ရမလားမရဘူးလားမရဘူးမရဘူးအေးမရဘူးเนาะငါတာဟုတ်ပြီလားเนาะအဲ့ဒါဆိုရင်တစ်ခုက magnet ဖြစ်ပြီးတစ်ခုကဘာဖြစ်ရမလဲအဲဟိုကကောင်းကောင်းမရောက်သေးစူးစမ်းတစ်ခုက magnet ဖြစ်နောက်တစ်ခုကဘာဖြစ်ရမလဲသမီးစူးစမ်းနေဟယ်လိုဟုတ်ရှင့်သမီးလေးဒီမှာလေအခုနှစ်ခုစလုံးဒီเนาะဟိုနီကီတာပြောနှစ်ခုစလုံးကပါမဲနဲ့မက်ဂနက်ဆိုတာမှားပြီเนาะမှားတယ်เนาะโอเคเนาะတမီးလေးဘာဖြစ်လဲဆိုတော့ပါမဲနဲ့မက်ဂနက်နှစ်ခုဆိုရင် attract တွေ only attract မဟုတ်ဘူး repel ပါလာမယ်အဲ့တော့မှားပြီနီကီတာရဲ့ conclusion อ่ะเนาะโอเคနိုင်ထာရပြောတယ်မှားတယ်โอเคအဲ့ဒါဆိုရင်တစ်ခုက attract လို့ပို့ဆိုတမီးတစ်ခုကမက်ဂနက်ဖြစ်နောက်တစ်ခုကဘာဖြစ်ရမလဲတမီးလေး material ပေါ့ material ပေါ့เออ material ဖြစ်ရမှာပေါ့ magnetic material ဖြစ်มาတာ तू อ่ะ attract ပဲလုံมาပေါ့ဟုတ်ပြီလားဒီလိုဆွဲလိုက်มาပေါ့ဟုတ်ပြီလားเนาะအဲ့ဒါဆိုရင်ဟို negative ရဲ့ answer ကမှားတယ်တစ်ခုက permanent magnet ဆိုရင်နောက်တစ်ခုဒီဘာဖြစ်ရမလဲ magnetic material ဖြစ်ရမယ်အဲ့ဒါကိုရေးပေးရမှာเนาะ okay အဲ့တော့ number A wrong နားလေး hello ဟုတ်ပါတယ်อ๋อโอเคใช่โอเคပြောပါโอเคใช่โอเคโอเคပါใช่โอเคโอเคอ๋อ तू อ่ะ तू อ่ะบาบี้ว้าบีเลยตะมี้อ๋ออ๋อหอบีซ่าแท้อะแล้วไอ้มาสรว่า तू อ่ะ ML มาแตกได้สรว่ากูเกรดบอกยောက်นี่นี่เลยตะมี้ตรุบาบี้เลยเกรดเนาะโอเคอะน่ะสรเองนี่จม้าอะน่ะสรเอง तू ก็อะกูอ่ะจม้ารู้สิมา6ฟอร์มရှိတော့อูเนาะคั้นสิ तू อ่ะรู้ๆโหอ่ะเว้ยရှိတော့အဲမြတင်းကျူတို့ပြောတယ်အတိတယ်အဲ့ဒါဆိုအခုဟိုပို့ပို့တောင်တက်နေတယ်လေအဲ့မှာအဲ့ဒါဆိုရင်ဟုတ်တယ် pre foundation ကို71တမီအဲ့တော့ तू က grade 9က pass ဖြစ်ပြီလားအဲ့ SOR pass ဖြစ်တယ်ဆိုတော့အဲ့ certificate ရှိလားတမီဆိုတော့ तू ကဟုတ်ကဲ့ပို့တာဆို IT ကို तू ကဟိုကျွန်ပြောတာတဝက်လောက်ပြီးပြီလားอ๋ออะไรสุยอะไรสุยเนาะจม้าเทนเนี่ยโหอ่ะไปဝင်อ่ะเลยมั้ยอะคือปู่ๆรู้ဝင်နေတဲ့အတန်းပဲဝင်อ่ะဘာဆိုတော့တို့က free IG ပြီးတယ်ဆိုတော့8လောက်8ပြီးတာလောက်ပဲจม้าတို့ကတတ်မှတ်လို့ရတယ်လीเนาะตะมี้အဲ့ဆိုတော့တို့ကဘယ်နေရာလောက်ရှိလဲตะมี้ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကျမထင်တာတော့ကျမထင်တာတော့မဟုတ်ဘူးသူတို့ကဒါဒီ PIG ပြီးတယ်ဆိုတော့ grade 8ပြီးတာပဲရှိသေးတယ်ညီမလေးပါဆိုတော့တမီးရဲ့ဟိုက grade 9လို့10လို့မပြီးသေးဘူးလေเนาะပါဆိုတော့ IT စာတို့တို့ကအခုမှစတော့မှရှိသေးတယ်အဲ့ဒါဆိုရင်တဝက်တင်တယ်ဆိုတော့အမ်ဟုတ်ကဲ့ဟုတ်ကဲ့အော်ဟုတ်ပြီโอเคโอเคโอเคอ๋อโอเคป่ะโอเคโอเคเอ้าဆိုရင်ကျမဟိုဟာလေကျမပြန်ဆက်ပေးမယ်เนาะဟိုဟာဒီဖုန်းနံပါတ်ကိုပဲဆက်လိုက်မယ်เนาะကျမအခုဟိုဟာလေစာတင်နေလို့လေ3နာရီခွဲဆို class ပြီးပြီအဲ့ဒါဆိုကျမလှမ်းဆက်လိုက်မယ်เนาะเนาะโอเคโอเคပါရှင်โอเคโอเคပါโอเคသမီးတို့သားတို့ကူးပြီးပြီလားယင်ဒါอีบิล่ะโอเคพี่ว่าไปดิเชโอเคหอบีแกนาวตะคูตีอย่างตาโรตมิโรนีเกเตอร์บริงส์เซออบเจกต์ซีเนี่ยดีลาบีเฮ้ซีเนี่ยดีอยู่ลาเปียนเฮ้ဒီมาซีเฮ้ဒီมาดีเฮ้ Object C and D are magnets The object repel each other เร repel ဖြစ်ပြီ What can you say about object C and D เนี่ยအမေแกစွန့်ပြောစမ်းငါ့ကိုစွန့်လေး Wait ဒီချက်ကအမဘယ်လိုကောင်းလဲတမညမလို့ဒီချက်မပြောတော့အဲ့ဘာ northern ဘိုးလိုပြောပါဘိုးကြီးရဲ့ကဲဘိုးလိုပြောအိုင်နာလေဘိုးလိုပြောတော့ဘူးဒီချက်ဘယ်လိုချိပြရမလဲမသိဘူး
นูจะโดนไอ้ทีโลตามตามไอ้ทีโลรีเพลพี่โลเลยดิจ้ะหมอบุเลยงาตายไอ้ที่จะบอกป่ะมั้ยอะกูรับป้าลงได้ส่งยิงไอ้แมกเนตไอ้แมกเนตนึกสะลงดีปาแมเนตแมกเนตขึ้นနိုင်ดล่ะเอ้อล่ะอยินซินซาแกซวนซินซาซันขึ้นနိုင်ดล่ะขึ้นနိုင်ดิจ้ะไม่ขึ้นနိုင်หูไม่ขึ้นနိုင်หูหรอล่ะตาอะแกไม่ขึ้นနိုင်หูเนาะโอเคเอ้อဆိုရင်ဒီချက်ပြောပြမယ်တစ်ခုကဒီမှာ magnet တစ်ခုက magnetic material ဆိုရင်အဲ့ဒီကောင်က magnet က magnetic material ကိုဆွဲမလားဒုံးမို့တွန်းမလားဒါအဲ့ဒါစဉ်းစားကဲပြောစမ်းအဲ့ဒါဆွဲမယ်လေဒီချက်ဆွဲမယ်တွန်းလို့မရဘူးเนาะသူကတစ်ခုက magnet တစ်ခုက magnetic material ဆိုရင်တွန်းလို့မရဘူးဆွဲပဲဆွဲမှာအခုကတွန်းပြီဆိုကြလေကနှစ်ခုစလုံးဒီ magnet ဖြစ်နေလို့ငါသာဟုတ်ပြီလားเนาะโอเคเนาะแมกเนตဖြစ်နေလို့ဆိုတာဥပမာ तू ဒီ not pole ဖြစ်ရင် तू ဒီလဲ not pole ပဲမဟုတ်ရင် तू ဒီ south ဆိုရင် तू ဒီလဲ south pole ပဲဘာလို့ဆိုတော့ light pole တွေက rubber လုပ်တယ်ဟုတ်ပြီလားအဲ့ဒါဟုတ်ကဲ့ပါ rubber လုပ်ပြီဆိုရင်အဲ့ object နှစ်ခုစလုံးဒီဘာဖြစ်နေပြီလဲပမ်းမဲနဲ့ magnet ဖြစ်နေပြီဟုတ်ပြီလားเนาะตาတို့အဲ့တော့ကျန်တဲ့ตาတွေသမီးတွေရောနားလဲလားနားမလဲဒီချက်တစ်ချက်မေးဒီချက်ပြန်ပြောပြပေးမယ်နားလဲရတယ်เนาะ okay ဟုတ်ပြီအဲ့ဆိုဒီချက်တို့ဒါရေးရTwo. Okay, อันนี้คุณเจ๋อเว้ยပြောသမီးတခွင်ရှယ်ထားရက်လိုက်တာအေးမဟုတ်ဘူးအဲ့ဒါ screen share ထားဒီချက်မရက်ဘဲနဲ့ဘယ်လိုလုပ်ပြောက်သွားလဲမသိတော့ခဏလေးသမီးလေးပြန် share ပေးမယ်အဲ့ဒါဆိုပြန် share ရမှာလားမ share ရရရသမီးပြီးသွားပြီအကုန်ပြီးပြီလားဟုတ်ပြီးသွားပြီပြီးသွားရင်တော့အဲ့ဆိုဒီချက်နေဒါထားပိတ်လိုက်မယ်ပိတ်ပြီးပြန် share မှရမယ်ဒါလို့သမီး okay screen share တာဟုတ်တယ် screen share ဟုတ်ကဲ့ကဲ့အခုတခြားအခုတခြားဟိုဟာလောက်တာမြင်လားယင်တားတို့သမီးတို့ share ထားတာမြင်လားဟုတ်တော့
เนี่ยอ่ะอะสุขณะนี้ดิฉันดีกว่านี้เปลี่ยนวินเนาะโอ้ตารู้ตะมี้อ่ะดิฉันอะกูดิฉันดีมาดาวแล้วช่วยลูกไม่อ่ะเหรออ๋อดาวดีลูกอ๋อย่าพี่ย่าพี่ตารู้ตะมี้ย่าพี่ลูกเปลี่ยนลงมาโอเคย่าพี่โอเคแกนัมเบอร์3นัมเบอร์4โอซင်းซ่าအောင်ตารู้ตะมี้ลูกเย้นัมเบอร์4 4 4 4 4นัมเบอร์4อ่ะจ้ะตัวนิกิตาบรินเซ x เนี่ย y together ဒီမှာตารู้ตะมี้ลูกဒီမှာ x တစ်ခုဒီမှာ y အဲ့တော့ तू ယူလာပြီเนาะဒါ x ဒါ y เนาะตารู้ตะมี้ลูก the objects neither attract nor repel it နောက်ခုစလုံးကဆွဲလဲမဆွဲဘူးတဲ့နော် rubber လဲမလုပ်ဘူးနော်အဲ့တော့ negative rhymes and neither x nor y is a permanent magnet နောက်ခုစလုံးကလည်း permanent magnet မဟုတ်ဘူးတဲ့နော် okay နော်အဲ့တော့ negative might be right တဲ့ဒါ negative ပြောတာမှန်နေတဲ့ but she might be wrong မှိုင်းလဲမှားနိုင်နေတဲ့နော်မှိုင်းလဲမှန်မယ်မှိုင်းလဲမှားမယ်အဲ့တော့ teacher က explain how you would test her answer to c တဲ့if she is correct tu ပြောတာမှန်မယ်ဆိုလို့ရှိရင်အဲ့ဒါဘာကြောင့်မှန်တယ်လဲဆိုတာ teacher တို့က explain လုပ်ပေးရအောင်အဲ့တော့နှစ်ခုမှာသားတို့တမျိုးကြံ x cos y ရောက neither x nor y is ဘာဖြစ်လဲ तू ပြောတာ permanent magnet permanent magnet မဟုတ်ဘူးတဲ့ဆိုတော့ teacher တို့ကအဲ့ဒါကိုမဟုတ်ကြောင်းကို teacher တို့တက်တည်ပြရအောင်မယ်เนาะအဲ့တော့ teacher ဘာလုပ်မလဲဆိုတော့ unmagnetized material တစ်ခုယူလာမယ်ပဲเนาะအဲ့တော့ x star ကိုယူလာလိုက်မယ် x star ကိုယူလိုက်ဒီကောင်ကဒီကောင်ကိုမဆွဲဘူးဆိုရင်เนาะမဆွဲဘူးဆိုရင်ဒီကောင်ကလည်း unmagnetized material ဖြစ်တယ်လို့ဒီကောင်ကလည်း permanent magnet မဟုတ်တော့ဘူးပေါ့ဒါအောင်နားလဲလားနားလဲမဆွဲဘူးဆိုတော့တစ်ခုကလည်း magnet မဟုတ်ဘူးနောက်တစ်ခုလည်း magnet မဟုတ်တော့ဘူးเนาะပြီးွားရင်နှစ်ခုစလုံးဒီဒါဘာဖြစ်နေလို့လဲ non magnet ပေါ့เนาะ magnet မဟုတ်တဲ့အတွက်ကြောင့် x ကလည်းဒီ magnetic material ကိုမဆွဲတာဒီလိုပဲအဲ့ဒီဒီအခုဒီ unmagnetized material လို့ပဲ y နာကိုယူလာလို့ y ကလည်းမဆွဲဘူးဆိုရင် y ဒီလည်း magnet မဟုတ်ဘူးဒီကောင်ဒီလည်း magnet ဒီကောင်လည်း magnet မဟုတ်ဘူးအဲ့ဒါဆိုရင်ဒီချက်တို့ကနေဂေတာပြောတဲ့ဟာမှန်လားစုစဲမှန်လားတာမှန်ပါမှန်တယ်မှန်တယ်ပြောတော့ Rachel တမီးလေးမှန်မလားတမီးမှန်တယ်မှန်တယ် okay Indra တမီးမှန်တယ်ရှေเออแม่นเนี่ยเนาะพี่ไนท์ทาบราออตาลิเออแม่นเนี่ยดิชโอเคสวายออตาแม่นเนี่ยดิชแม่นเนี่ยหอบพี่ไข่มิสุตะมี้เลยแม่นเนี่ยโอเคทุ้นๆตาเยแม่นเนี่ยโอเคเอ้าเราดิชเราดิมาเยไปอ่ะมั้ยเนาะโอเคหอบพี่เออดิมาดิชเยไล่ป่าพี่ရှင်ตีอ่ะ S T E E L เนาะဟုတ်လားယင်ဟုတ်ดิเจဟုတ်ကဲ့ดิเจမလဲစလုံးမောင်းနေမှာမှာဆိုလို့and neither มาอาจังแค่อันนี้ไอเดียชื่ออ่ะเอ้ยဟုတ်တယ်ตะมี้เล่ thank you E R M A N E N D โอเคอันนี้กูตารู้
ดีวิลายตารุตมิรุอารุดีล่ะอารุปีวิทเนเนาะโอเคพี่โอเคအဲ့ဒါဆိုရင်ဒီချက်တော့နံပါတ်2ကိုကြည့်အောင်နံပါတ်2မှာအသားတို့တမီးတို့ရယ်သူက iron အတုံးလေးတွေပေါ့နော်ဥမာဒီမှာ iron တုံးလေးတို့နော်ဒီ iron အတုံးလေးကိုဒီချက်တော့ကဘာလုပ်မလဲဆို magnetize လုပ်တော့မယ်နော် magnet ဖြစ်အောင်လုပ်တော့မယ်လုပ်တဲ့ခါကျဒီချက်ဟိုတလောကလေးသားတို့တမီးတို့ဟိုတလောမဟုတ်ပါဘူးစတင်တော့ပြောတယ်လေဒီလိုပမ်းမဲနဲ့ magnet နဲ့ stroke လုပ်လိုက်တယ် stroke လုပ်လိုက်ရင်ဒီချက်တော့ကဒီကောင်ဒီပါဖြစ်လဲပမ်းမဲနဲ့ magnet ဖြစ်လာပြီနော် okay နော်ဟုတ်ပြီကဲအဲ့ဒီမှာscientist တွေอ่ะသူတို့ကဘယ်လိုယူဆလိုက်လဲဆိုတော့ဒီဥမာဒါ iron block မှာသူကဘာပါလဲဆိုတော့အဲ့ထဲထဲမှာတဲ့ဒီလိုမျိုး tiny iron particle ဈေးတွေရှိမှာဒီလိုအသေးလေးတွေအသေးလေးတွေဒီလိုအသေးလေးတွေเนาะအဲ့တော့ဒီအသေးလေးတွေကိုယ်တိုင်ကသူတို့ကိုယ်တိုင်ကဘာလုပ်လဲဆိုရင် small magnet အနေနဲ့သူတို့ကအပြုမူတဲ့အတွက်ကြောင့်သူတို့ဘေးမှာဘာတွေရှိနေလဲဆို magnetic field တွေရှိနေတယ်တဲ့เนาะသို့တော့ဒီကောင်နေဒီ magnetize မလုပ်ထားဘူးဆိုရင်အဲ့ဒီကောင်လေးတွေကိုဒီချော်တို့ကအဲ့ဒီ magnetic field ရှိနေတယ်အဲ့ဒီအဆက်ကလေးတွေအဆက်ကလေးကိုတို့ကဘာခေါ်လဲဆိုတော့ domain လို့ခေါ်တယ်တအားတို့တမီးလို့ရယ်နော်အဲ့တော့ဒီ iron e ကိုဒီချော်တို့က magnetize မလုပ်ထားဘူးဆိုရင်အဲ့ဒီ domain နေရာလေးဘယ်လိုနေနေမလဲဆိုဟဲ့လို့မျိုးတစ်ခုကဒီလိုသွားရင်တစ်ခုကဒီလိုသွားမယ်တစ်ခုကဒီလိုလာမယ်တစ်ခုကဒီလိုသွားမယ်တစ်ခုကဒီလိုသွားမယ်တစ်ခုကဒီလိုသွားမယ်အဲ့ဒီလိုမျိုးသူတို့ကဟိုဘယ်လိုပြောမလဲတွားချင်တဲ့နေရာတွေစနစ်တကျမရှိဘဲနဲ့ line up မရှိဘဲနဲ့တွားချင်တဲ့နေရာတွေတွားနေဘာဖြစ်မလဲဆိုတော့သူတို့ရဲ့ magnetic field တွေကတကောင်နဲ့တကောင် cancel ဖြစ်သွားမယ်เนาะ cancel ဖြစ်သွားရင်ဒီကောင်ဒီ magnet permanent magnet မဟုတ်တော့အဲ့ဒါကို teacher တို့ကဒီလိုမျိုး magnet တစ်ခုနဲ့ permanent magnet တစ်ခုနဲ့ stroke လုပ်လိုက်တဲ့အခါမှာအဲ့ဒီ iron မှာရှိနေတဲ့ domain လေးတွေအဲ့လို line up ဖြစ်သွားပြီအဲဒီလိုလေးတွေသူကတခါနဲ့တဲတဲချာချာဟုတ်တန်းစီသွားပြီဒီလိုလေအစီအစဉ်တဲ့ကြာလေဒီလိုရှိနေဒီလိုမဟုတ်တော့ဘူးအဲ့ဒါဆိုရင်ဟဲဒီအကောင်ကတဲ့ဘာဖြစ်သွားပြီလဲဆိုရင်ပမ်မဲနဲ့မဲဂနက်ဖြစ်သွားပြီเนาะโอเคအဲ့ဒါကိုအခုသားတို့သမီးတို့သူကရှင်းပြပေးတယ်ပြီးွားတော့အောက်မှာသားတို့သမီးတို့နံပါတ် A မှာကြည့် diagram နှစ်ခုပေးထားတယ်ဘယ်ဘက်ကတကောင်က domain နေရာ jumble ဖြစ်နေတွားချင်းတလို့တွေတွားနေညာဘက်ကတကောင်ဒီဟဲ့လိုမျိုး line up လေဟဲ့လိုတေးတေးချာချာအစီအစဉ်တဲ့ကြာလေဖြစ်နေအဲ့ဒါကို teacher တို့ကို तू อ่ะအဲ့ဒီအပေါ်မှာရေးပေးအပေါ်မှာဖြစ်ဖြစ်အောက်မှာဖြစ်ဖြစ်ဒါရေးပေးရမယ်ဆိုရင် label လုပ်ပေးရမယ်ဘယ်ကောင်က unmagnetized iron ဖြစ်ပြီးတော့ဘယ်ကောင်က magnetized iron ဖြစ်တယ်လေတဲ့เนาะ okay เนาะဟုတ်ပြီအဲ့ဒါဆိုရင်အခု teacher indra လေးတမီးလေး left လား right လားရင် unmagnetized က indra လေးဟုတ်လေ teacher left နဲ့ right ဆိုတရားတရားပြောပြောတာလေတမီးဒီမှာဒီနှစ်ခုဒီနှစ်ခုအေးအဲ့ဒါဟုတ်ပြီတမီး okay right man เนาะအဲ့တော့သားတို့တမီးတို့ဟဲ့ဒီပုံရဲ့အောက်မှာ unmagnetized လို့ရေးပုံဆွဲရမှာပေါ့မမဆွဲရတမီးလေးအဲ့မှာအခုပုံရှိရမယ်အဲ့အောက်မှာရေးပြီးတော့ဓာတ်ပုံရိုက်ပြီးပို့လိုက်ပေါ့ငါတမီးကမလုပ်လဲနော်ဟုတ်ဒီမှာ unmagnetized iron လို့ရေးမယ်ဒီမှာ magnetized iron လို့ရေးမယ်ဘာလို့ဆိုဒီမှာ domain နေရာတေးတေးချာချာလေးလမ်းတန်းစီနေပြီအဲ့လိုလေးဒါရေးလိုက်သမီးလေးတို့မျက်စုလေးရောက်ပြီလားမသိမျက်စုစုလက်ကောမရောက်ဘူးเนาะတို့ဒီနေ့ off ဟိုဟာဖြစ်သမီးဒီမှာချက်စုလက်ရောက်ပြီတော့အေးသမီးလေးမျက်စုမရောက်ဘူးကောင်းကောင်းလည်းမရောက်ဘူးเนาะကောင်းကောင်းတက်ဘူးမျက်စုမလိုက်။အော်မျက်စုကဒီချက်ကိုခွင့်တိုင်တယ်။တကယ်တကယ်ကောင်းချက်ကောင်းထပ်ပိုင်းလေးဒီနေ့ကြောင်းရှိအသက်ရှိရမေ့ရများမေ့နေရလားမသိဘူး။ဟဲ့နေပါစေလေးထားလိုက်လေးမသား။ तू တီးရမှာပေါ့ဒီနေ့တနေ့လုံးတားတို့တက်နေရတဲ့အလုပ်ပဲလေတားရဲ့။ကြောင်းမှမပိတ်တာလေတားရဲ့။ဟုတ်ပြီနော်ဒါဆိုရပြီနော်။ကဲနံပါတ်ဘီကိုကြည့်အောင်တားတို့တမီးတို့နံပါတ်ဘီကြည့်မယ်ဒီချက်တို့နံပါတ်ဘီက तू ကဘာလုပ်လဲဆိုတော့ the next diagram shows what happens when a bar magnet is cut off cut in half ဒီမှာအခု तू ကငကောကဒီလို bar magnet ကြီးရှိမယ် bar magnet ဆိုဘာဖြစ်နေလဲ domain တွေကဒီလိုမျိုးတန်းစီနေပြီเนาะ okay เนาะအဲ့ဒါကို तू ကဘာလုပ်မှာလဲဆိုအလဲကနေပိုင်းချနိုင်အလဲကပိုင်းတော့ဒီလိုနှစ်ပိုင်းပြတ်သွားပြီဒီမှာတစ်ပိုင်းဒီမှာတစ်ပိုင်းဒီလိုပြတ်သွားပြီเนาะ okay ဒီမှာအခုဒီလိုသွားမယ်
ี่มาเลยดิโลตัวนี้เนาะเออ describe the result of cutting a bar magnet in half like this โอเคทีชารู้ก็ดิโลหาอีโอ้ divide by line ไปเมะบาผิดนี่เลยสู้ดิเบ้มาเลยโดเมนนี่จําเมดิเบ้มาเลยโดเมนนี่จําเมไอ้จําเนี่ยโดเมนเนี่ยแหละทีชารู้ก็อซีซีนี่จะเลยชื่อบาไม่รู้ชื่อเลยดิคองนี้อ่ะนโกเนี่ยอ่ะตัวแมกเนไทซ์ลงทาพี่ดาเนาะโอเคแกเอ้าล่ะဆိုလို့ရှိရင်အခုဒီမှာနှစ်ပိုင်းပိုင်းလိုက်တဲ့အထဲမှာဒီဘက်ကပိုးသည်ဘာပိုးဖြစ်နိုင်တယ်လဲခဏလေးတီချာရေချယ်လေးတမီလေးဒါဘာပိုးဖြစ်မလဲတမီလေးဒီဘက်ပိုးသည် not polar south polar တမီလေး no ဒီရနေတာတမီဒီဘက် no not bold right ဒီကောင်ဒီ south ဘာဖြစ်လဲသိလားမကြီး domain ုံကြီး domain ဒီကနေထွက်ပြီးတော့ဒီလိုမင်းနေတယ် no ကနေ south ပဲဝင်အဲအဲ့တော့ဒီမှာ not ဒီမှာ south အဲ့ဆိုဟိုပါရေစွိုင်းရေဒီမှာကြရင်ဟောတာဘယ်ကောင် not ဘယ်ကောင် south လဲဒါမှဖြစ်မလဲသားလေးဝဲခခလာအဲ့ဒါ south ဖြစ်မယ်ဒီကျဘာဖြစ် south ဖြစ်လဲတဒုံးစီဖြစ်သွားပြီလေငါတာတဒုံးစီအဲ့ north နဲ့ south ဘယ်ဖြစ်မှာမသိချင်အေး north နဲ့ south ဟုတ်တယ်လေဘယ်နေရာ not ဘယ်နေရာ south လဲကိုပြောရမယ်လေစွိုင်းဘယ်က north ညာဘက်က southအဲ့လိုပြောပါငါသားရဲ့မလဲ तू ကလည်းညီမလိုလည်းကောင်းကောင်းမပြောတတ်ဘူးဘိုးလိုပြောဆိုတော့လည်းဘိုးလိုလည်းမပြောအဲ့ဒါနေငါ့ကိုနောက်ထပ်ဆိုကလားလိုပြောရင်ပြောမပြောရင်တရုတ်လိုပြောနော်ဆွမ်းဆွမ်းအတန်းကြီးကဘလိုပြောရလဲပြတာပြပရလာကိုရှိပြီလားကောက်ခတ်ပါနိုင်နိုင်ပြန်ပြန်ဆက်ပါဘာလဲဆက်ဆက်ခုမှခုမှကြားပါမို့သူမပါရဲ့နင်းဝင်လာပြီးတော့ကောင်းကောင်းရေဝင်လာပြီးနင်းငါ့ဘာတွေမေးနေတာလဲအခုမှผมนานายกูที่เนี่ยฮะนานายกูที่เนี่ยเฮ้งารู้สิ่งนี้ป่ะเอ้าเราโกโกโกไดเนี่ยโกขันพี่แล้วมานี่นี่หว่าเปลี่ยนฉี่เหรอเฮ้ริชาร์ดนี่โอ้อโยก้องปะทาบีตุ้ยล่ะอลกาหนอกดาเนาะโอเคเอ้าสออะคูตารุตะมี้รัวดีปုံนี้มาดีมา north south ดีมา north south เยเมพี่อ้อมมาจ่ายดิเชอรัวดาตูอ่ะโหอ่ะเปาะปะอ่ะรอมาดิเชอรัวเปลี่ยนเยปะมั้ยเนาะเออดาลิเยไปมั้ยอ่ะดิกู้ไล่ปาရှင်ก้องๆเยนินเนาะง่าเยโหอ่ะโหฉิบี้รอดานอกก็ไล่ดองง่าตาเยดิเชอร์อ่ะบะนะลาออชิอยู่แล้วไม่ดีดิเชอร์เปียงน่ะ2นาทีซะดาทุกข์มั้ยมาแล้วนินอ่ะแหละเฮ้โหตะบักก็แหละ2นาทีตีนาโหก้องๆเยตีบ่าวจะตะเลยบ่รู้ขึ้นน่ะอะยูอ่ะตีอ่ะมั้ยลิอ้อทุกข์มั้ยนี่อ่ะจองตาลิกองๆนี่เฉยนี่เป็นเนี่ยแล้วไทม์เทเบิลนี่ฉิตีได้ล่ะมั้ยลิตาเอ้ยห่มได้มั้ยล่ะตาดิตอกจันเนี่ยลูกอ่ะญาติตะเฉิงอ่ะตะนาอีน้าเฉิงชื่ออ่ะลูกนี่แกทุกข์มั้ยน้าเฉิงอ่ะเบจาได้มาชื่อดาเนี่ย12นาทีอ่ะนี่17 นาฬิกานี่12นาฬิกาจ้ามาเว้ยน้าด่ามะล่ะงาตาเยจันเนี่ยเฉยเนี่ยนาฬิกาสีนาฬิกาสีลิเจ๊ดาดาเบี้ยนำมันพี่เบ้เออเบี้ยนำมันพี่เด้อะล่ะအခုငါရေးနေတာလားအဟုတ်တယ်ဟေးအဲ့တော့ course a workbook 9 ကောက်ကပါဆွမ်းဆွမ်းရေးပြောလိုက်စမ်းငါကိုစားငါတာဟုတ်ကဲ့အစ workbook 8 page number 20 123 yeah and it's at the tin the dog tin the dog 056 teacher eh tami ma bi ya le tu a describe the result of the cutting a boring magnet in a half like this a ra phi ya di yosa hote hote tami ha le dan tami oa che phi ya che bu lo me ka mho le tami pya ta wa phyan lai de a kha cha lo shi lo shin yin ai ba magnet ko ta wa phyan lai yin bu lo myo phit ma le lo tu a pyo da le a ra di ma ta wa phyan lai de a kha cha lo shi yin ta wa si ma ba phit ni le di ma บ
ဘာမဲ့ကွာ domain เนี่ย line up ဖြစ်နေတယ်ဆိုတော့အဲ့တဝက်စီကဘာဖြစ်သွားပြီလဲ small magnet ဖြစ်သွားမယ်အဲ့ဒါဆို 1n က not pole ဆို not not n က south pole ပေါ့သမီးရဲ့ဟုတ်သိပြီเนาะအဲ့ဒါလေးကူးလိုက်နော်ကားတို့ဒီแกตาลูกตะมี้รี่ PY 13.3 โหตั้ว 13.3 อ่ะตาลูกตะมี้รู้ तू อ่ะเนาะกาแมกเน็ตไปท่าได้ทีเฉาะดีมาซ้วยปะไปมั้ยดีมาดาบาแมกเน็ตบาแมกเน็ตมาอะกูดีมาดาแมกเนติกฟีลด์ไลน์นี่มาแมกเนติกฟีลด์ไลน์เนาะเออดีมาด่าถั่วตาเนาะดีมาดีอ่ะนี่ดีแบกก็นี่ถั่วတယ်ဒီဘက်ကိုဝင်တယ်เนาะဒီมาပြီးတော့ဒီကောင်ကအဝင်เนาะโอเคตาတို့တမီးတို့အဲ့လိုပြထားပြီအဲ့တော့ on the diagram เนี่ย label the north and the south poles of the magnet ဘယ်ဘယ် pole က north ဖြစ်ပြီးတော့ဘယ် pole က south ဖြစ်တယ်လဲပေါ့เนาะအဲ့ဒါကို teacher တို့ကိုပြောပြပေးရမယ်เนาะအဲ့တော့ထွန်းထွန်းလေးตาလေးထွန်းထွန်းလေးထွန်းထွန်းဒီကောင်ကဘာ pole လဲตาလေး north ဟုတ်ပြီဒီကောင်က north pole โอเคဟုတ်ပြီဒါက south pole เนาะအဲ့ဒါလေးကိုตาတို့တမီးတို့ပုံမှန်ရေးပေးရုံနဲ့เนาะခဏနေပြီးမှအကုန်ရေးပါကွယ်เนาะနံပါတ်ဘီသွားရအောင်explain how you know that which is the north pole ဘာဖြစ်လို့ဘယ်ဟာက north pole လဲဆိုတာကိုတဲ့ဘာကြောင့်သိတယ်လဲတဲ့ကဲခိုင်မင်းစုလေဘာကြောင့်သိတယ်လဲသမီးလေဒါ north pole ဖြစ်ကြောင်းကိုဘယ်လိုလုပ်သိလဲသမီးလေညဟာစောက်ကိုညဟာမဟုတ်သမီးလေဒီကနေ magnetic field line เนี่ยဒါဘာလုပ်နေလဲသမီးလေထွက်နေတာလားဝင်နေတာလားထွက်ထွက်ထွက်နေတာဟုတ်ပြီเนาะအဲ့ဒါကြောင့်ဒီကျတော့ဒီကောင်ကို not pole လို့ခေါ်တာเนาะโอเคเนาะအဲ့တော့ဒီမှာ fee of not pole okay and then number c ကိုကြည့်မယ်သားတို့သမီးတို့ကြီးခဏလေး the two circles on the diagram represent compasses တဲ့เนาะအခုဒီမှာ
ไว้เลยนะคู่ปะราเลยดีมาตะคู่เนาะเนาะตะคู่อ่ะดีมาตะคู่เนาะโอเคเนาะหอบีแก draw the needle of the each compass tip ไอ้มาทีเจอรัว needle นี้โถ่ไปได้มั้ย showing how it will line up in the magnetic field of the magnet magnet gap ဒီကောင်က magnetic field ဘယ်နေရာကိုပြမလဲပေါ့ဘယ်နေရာကိုညွှန်မလဲဆိုတာကို teacher တို့ကိုပြပေးရမယ် teacher တို့ကကဲအခုဒီကောင်ကမာနော်အခု teacher ဆွဲပြမယ်ဒီလိုနဲ့ဒီလိုနဲ့ဒီကောင်အတွက်နော်ဒီကောင်နော်အခုဒါဒီကောင် okay a နဲ့ b နဲ့နော် a လိုဆွဲမလားအဲ b လိုဆွဲမလားခိုင်မင်းစုလေးသမီးလေးဘယ်လိုဆွဲမလဲa လို့ဆွဲမယ်။ a right မှန်တယ်။ဘာလို့ဒီမှာလေး north ကနေထွက်တယ် south ကိုသွားတယ်ဆိုကြလေက तू က north ကိုပြမယ်ဆိုတော့ဒီလိုမျိုး okay ဟုတ်ပြီ။ဒီလိုညွှန်ပြမယ်။ okay ဟုတ်ပြီ။ကဲအဲ့ဒါဆိုရင်အဲမျက်စုကမရှိဘူး။စုလက်လေး။တမီးလေးဒီကောင်ကြာရင်ဒီကောင်ကြာရင်ဘယ်လိုဖြစ်မလဲတမီးလေး။ဒီလိုဖြစ်မလား။ဒီလိုဖြစ်မလား။ c လိုဖြစ်မလား။ d လိုဖြစ်မလားတမီးလေး။ဒီချင်မကြားလိုက်ဘူးဒီမှာတမီးအခုဒီမှာဒါ compass လေးအဲ့ compass လေးရဲ့ needle ကဒီလို point မလားဒီလို point မလားဒီလို point ပြမလားဒီလို့ပြမလားတမီးလေးဒီနေရာမှာ C လို့အေးဟုတ်ပြီ right thank you မှန်နေအဲ့ဒါလေးကိုသားတို့တမီးတို့အဲ့အဝိုင်းလေးမှာ light ထည့်ရုံပဲเนาะဒီ needle လေးတွေကိုเนาะ okay အဲ့တော့ပြီးတော့ explain how ဒါစောင်းမှာပြန်ဆွဲလိုက်တာအဲ့ပေါ့ရတယ်ဆွဲဆွဲရတယ်ကောင်းကောင်းကြီးเนาะExplain how you can tell from the diagram that the magnetic field is strongest close to the magnet poles အခုဒီမှာကြည့်သားတို့သမီးတို့ဒီနေရာမှာရှိမဲ့အာဒီနေရာထောင်းမပြောက်ဒီကောင်မပြောက်သားတို့သမီးတို့ဒီနေရာပြမယ်ဒီမှာနဲ့ဒီ point နဲ့ဟဲ့ဒီ point မှာเนาะ magnet ကဒီနေရာမှာ strong ဖြစ်တယ်เนาะ okay เนาะအဲ့ဒါဘာဖြစ်လို့ strong ဖြစ်လဲဆိုတာ teacher တို့ explain လုပ်ခိုင်းကဲ magnet နဲ့နေသုံးဘာ magnet နဲ့ pole No. Nine Tower. Tami le. Sorry, ta le. Nine Tower, ta le. Baby lo di niya ma strong phi le. Magnetic line ye su bi thwa la. Yes, magnetic line ya di ma close phi ni lo. Di ma ba phi le. Way ni le. Di ma di ni le. Ana no di ma magnetism mo no tani ya phi. Ai ka wa ba phi ni le so yin. Strong phi ni da. Okay, ho bi. Thank you. အဲ့တော့ငါသားတွေတမီးတွေစဆွဲလို့ရပြီเนาะဆွဲချင်ရင်လဲဆွဲကောင်းကောင်းလို့မျိုး cosbook ထဲမှာ sorry exercise book ထဲမှာဆွဲချင်ရင်လဲဆွဲမဆွဲချင်ရင်လဲမင်းတို့အဲ့အခု workbook မှာပဲအဲ့ဒီဟာတွေဓာတ်တွေဓာတ်တွေလိုက်ထည့်မယ်ဓာတ်တွေဓာတ်တွေလိုက်ထည့်မယ်ပြီးဓာတ်ပုတ်ရိုက်ပြီးပို့ဒီကြောင်ဓာတ်တွေကတော့အခု B နဲ့ D နဲ့ကတော့ exercise book ထဲမှာရေးရမယ်เนาะဒါစဒီ 30.2 ကနေစရတယ်လားဟမ်ဟောဒီနေ 30.2 ကနေစတင်တာဟုတ်တယ်ဟုတ်တယ်ဒါ 30.2 ကနေစတိတ်တော့မလို့ဘူးပဲเวทตะมี้ตะซี่เอาโล S E S D เฮ้ยอะไรตะมี้ S E D เว้ยซี่เอาโล S E D เฮ้ยဟုတ်တယ်ငါตะมี้လဲငါ့ကိုအဲ့ဒါတွေပဲပြင်ပေးနေရတော့ဟုတ်ပါဟဲ့ตะมี้ရယ် stronger than okay
พี่พี่ล่ะตารุตมีรู้ดิพี่บีพี่บ่มีโอเคอ่ะสอพี่พี่เนาะพี่ดิฉันดาลิเป้งไล่ดอมเหนะตะคู่ตั้วมาไม่รู้ป่ะทีพี่แล้วอีโอตั้วมาไม่รู้ป่ะอีมาตูอ่ะบาไปท่าแล้วสอทีเชอร์รู้กูตูอ่ะบา in the diagram below that you can see the outline of a bar magnet bar magnet ตะคู่เว้ยตัวดีโลปะไปท่าได้ bar magnet ปะมั้ยဟုတ်တယ်เนาะအဲ့တော့ using a pencil လဲ shape the area around the magnet to show how strong the magnetic field is အဲ့မှာဒီကျွန်တော်တို့က magnetic field line တွေဆွဲခိုင်းနေกว่าပထမအဲ့လိုဆွဲလိုက်ဒါတို့သမီးတို့ဒီလို magnetic field line ဒီလိုဆွဲလိုက်เนาะ okay เนาะအဲ့ပုံပေါ်မှာပဲဆွဲရင်ရတယ်เนาะဒီလိုဆွဲလိုက်မယ်ဆွဲပြီးတော့ तू อ่ะ not ဒီမှာ not south ကို तू อ่ะတခါတည်းပေးထားတဲ့အတွက်ကြောင့်ဒီကျွန်တော်တို့ကမြားတွေတော့ထည့်ပေးရတော့မယ်သားတို့သမီးတို့เนาะဒီလိုမှန်အောင်လေးထည့်ပေးပါမြားတွေကို south ဆိုရင်ဒီလိုဝင်ပါတယ် okay ပြီးတော့ तू อ่ะအောက်မှာ use dark shading to show where the field is strong strong ဖြစ်တဲ့နေရာတွေကို shade လုပ်ပေးတယ်ဆိုတော့သားတို့သမီးတို့ strong ဖြစ်တာပိုးနာမှာဖြစ်မယ်เนาะအဲ့တော့ဒီချာတို့ကဒီနေရာလေးတွေကိုသားတို့တမီးတို့ကတော့ခဲတန်လေးနဲ့ပေါ့เนาะအခုဒီချာတော့ဒီမှာတော့အနီလေးနဲ့ပြထားပေးတယ်เนาะအဲ့ strong ဖြစ်တဲ့နေရာလေးတွေကိုအဲ့လိုနည်းနည်းဟိုတချောင်းနဲ့မဟုတ်တော့ဘဲနဲ့ shape light လုပ်ပေးဒီလို shape light လုပ်ပေးဒါတော့လည်းအနီအောင်ဆုံးတော့မာနေခဲနိုင်အောင်မဲအောင်လုပ်လိုက်လေတားရဲဒါတားတို့မြင်အောင်ဒီချောလုပ်ပြပေးတာเนาะဒီလိုလေး shape light လုပ်ပေးလိုက်အဲ့ဒါ number A ကိုပြောတာပြီးတော့ तू က use light shading က to show where the field is weak ဒီနေရာတွေက weak ဖြစ်နေတယ်ပေါ့เนาะဒီမှာတားတို့ shape လုပ်မဲ့နေရာတွေကဒါ strong ဖြစ်တယ်ပေါ့เนาะအဲ့ဒါကိုတားတို့တမီးတို့ဆွဲပေးရှင်အဲ့ဟာဟာအနီအောင်လို့တည်းဟာဘောပင်နဲ့ချိရမှာမလားဘယ်အောင်လဲတမီးဒီအနီအောင်လားဟုတ်ဘောပင်နဲ့မချိနဲ့လေတမီးခဲတန်လေးနဲ့ပဲနည်းနည်းထူအောင်အဲ့လိုချိလိုက်လေတမီးလေးနော်ဘောပင်နဲ့မချိနဲ့ဟုတ်ကဲ့ပြီးလားသမီးတို့သားတို့
ไม่ปีได้ตาตะมีชื่อเปียวปีบิโซดิเชอรอนอกทุกตัวเนาะโอเคเนาะอะโซบ่าไม่เปียวปีบิบ่ออะแล้วนัมเบอร์ F โกจีอ่ะ Give a reason and why free lines are a better way of showing a magnetic field pattern than shading เนี่ยตัวก็ပြောอ่ะดี magnetic field line นี่ฤดูกว่าดีโลမျိုး shading ไม่เลิกเว้ยเนี่ยดีโลเล่ปะด่าอ่ะแต่บาบิโลปูกาวนี่สรุปดิเชอรอมาจีอ่ะดีโลမျိုး तू อ่ะဒီလိုပက်တိုင်းလေးနဲ့ပြတယ်ဆိုအဲ့ဒါဘာပြောတာလဲဆိုရင် magnetic field ရဲ့ direction ကိုပြမှာเนาะ direction of the field ကိုပြမှာเนาะတကယ်လို့ teacher တို့ကဒီလိုမျိုး shape လုပ်ထားပြီဆိုရင်အဲ့ဒါဘာလဲဆိုရင်သူ့ရဲ့ strength ကိုပြမှာသူဘလောက် up ကောင်းနေလဲ up တင်းနေတယ်လဲဆိုတာအခုဒီမှာလေ strong ဖြစ်တယ်ဆို teacher တို့ကဒါ shape နဲ့ပြထားအဲ့ဒါကိုပြောရမှာเนาะပြန်ပြောမယ်เนาะ shape လုပ်ထားတယ်ဆိုရင် teacher တို့ကဒါဘာပြောတာလဲဆိုရင်ဒီ field ရဲ့ direction ကိုမပြဘူးဘာကိုပဲပြမှာလဲ strength ဘလောက်အားကောင်းနေလဲဆိုတာကိုပဲပြမှာအဲ့ဒါကိုအခုဒီမှာပြန်ရေးပေးရမှာเนาะအဲ့တော့အခုဒီမှာတစ်ချက်ရေးပြီကဲဒါလေးကူးပါဒါတို့တမီးလေးโอเคสุลักษณ์เนี่ยโอเคป่ะพี่number 8 8 เนี่ยดาคอสปุ๊บเลยอยู่ไหล่ะตารุตะมีรุพี่มีเนาะโอเคอารมณ์ปี้พี่เนาะอารมณ์ปี้พี่สุดเจอรุนัมเบอร์2ตั้วอ่ะตารุตะมีรุอีนัมเบอร์2อ่ะขณะนี้ดิฉันปုံนี้ซွဲไล่ป่าว
เตตารุตมีโจจิอะคูจีมาดาแมกเนต A ทีกางวาแมกเนต B นัมเบอร์ A อ่ะจี on the diagram label the north and south poles of each magnet เนาะโอเคเนาะเอออะคูสุลัดเลยปี้ไว้ทีเนี่ยคุณน่ะสุลัดเลยตะมี้โจจิเมบี้พี่เนาะဟုတ်တယ်เนาะโอเคเออဆို9ทาวราနေပြန်စမယ်ตาလေးตาလေးဒီแมกเนตมาလေးဒီเนี่ยဘာပိုးလဲตาလေးချက်ဝါแมกเนต A တခုပဲ name ကမင်းအေးတခုပဲအရင်စဉ်းစားမယ်ပါ။ဟုတ်ကဲ့ဒီဘက်ဘယ်ဘက်က S ဟောညာဘက်က N ဘယ်ဘက်က N နာတာ SS S တားလေး magnetic field line တွေကဘယ်ကထွက်လဲတားလေးနိုင်ထောင်ရ M O N ကထွက်တာအေး N ကထွက်တယ်ဆိုဒါဘာဖြစ်မလဲငါတာ N N ဒီကောင်က S โอเคเนาะโอเคကဲ B အတွက်စဉ်းစားမယ်ကောင်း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 ဒီ B မှာဒီကောင်ဘာလဲတာအဲဘယ်ကောင်လဲဒီကောင်ဒီကောင်ငါထောက်ပြနေတယ်ဒီမှာအဲ့ဘီလေးဟင်အာ no no ပိုဒီဘာဘီလေးကောင်းကောင်းရငါရိုက်ချင်တယ်နင်းကိုဒီမှာပါလေစောက်အဲငါရိုက်တော့မယ်ဒီဘီလေးအေးငါဖြုတ်လိုက်တော့မယ်ရှုပ်တယ်တော့ကြာကြာအကုန်ကြောကုန်မယ်အကုန်လုံးဘာလဲဘီဆိုတာဘာလဲဆိုလာအောင်မယ်တီချာဘာလဲဘီဆိုတာ B for white နော်โอเคအဲ့ဒါဆိုရင်အခုဒါတော့စူစင်ကရှိတယ်ဒါဆိုအခုဒါနံပါတ် A မှာဒါတွေထည့်ပေးလိုက်နော်ပုံမှာပဲထည့်ငါသားတွေသမီးတွေနော်โอเค and then နံပါတ် B ကိုကြည့်နံပါတ် B က तू ကဘာပြောလဲဆိုတော့ are the magnets attracting or repelling each other explain how you know တဲ့ကဲ attract လုပ်တယ်နော်ဆိုရင်ねအခုဒီကောင်တွေကဒီပိုးနှစ်ခုက attract လုပ်နေလား repel လုပ်နေသလားတဲ့နော်စူစင်လေးattract လုပ်လား repel လုပ်နေလားတမီးလေး attract လုပ်တယ် attract လုပ်နေတယ် okay ဟုတ်ပြီအဲ့တော့ explain how you know တမီးဘယ်လိုလုပ်သိလဲ attract လုပ်နေတယ်ဆိုတော့တကူက n ဖြစ်တယ်တကူက s ဖြစ်တယ်ဟုတ်အေး okay unlike pole လေးเนาะတမီးလေး unlike pole ကတကူနဲ့တကူဘာဖြစ်လဲ close together ဖြစ်နေလို့ okayแกอะไรดิกูพี่เดี๋ยวเราซีโอซินซ่าอ่ะบีบีเดี๋ยวเราซีโอไม่กู้ได้เนี่ยตารุตะมีรุเนาะซินซ่าเอามั้ยပြီးပြီလားသားတို့သမီးတို့ပြီးပြီနော်โอเคแกซีကိုစဉ်းစားအောင်သားတို့သမီးတို့ซีကဘာလုံးမှာလဲဆိုတော့ teacher တို့ force arrow ဆိုတော့အဲ force ကို arrow လေးနဲ့ပြတဲ့ to the diagram to show the force each magnet exerts on other တခုကတခုပေါ်မှာနော်ဟို force တက်ရောက်နေတယ်အဲ့တက်ရောက်နေတဲ့ဟာကို teacher တို့ကိုသူက arrow လေးနဲ့ပြပေးတယ် label the arrows အဲ့မှာ arrows ကိုသူ teacher တို့ကလေးဟိုစကပေးရမှာပါလဲဆိုတော့ force of a on b ဆိုတာကဟဲ့ဒီ a ကဟဲ့ဒီ b ပေါ်မှာ attract လုပ်နေတဲ့ force ကို label နဲ့တတ်ရမယ်เนาะအဲ့တော့အခု a က b ကိုဆွဲနေတယ်ဆိုရင် label arrow ကဒီလိုသွားမလားအပေါ်လိုသွားမလားအောက်လိုသွားမလားခဏလေး rich အဲဟိုကဘာလုပ်လဲ indra လေးတမိအပေါ်လိုသွားမလားအောက်လိုသွားမလား a က b ကိုဆွဲနေတာအောက်ကအောက်A က B ကို A က B ကိုပို့ဖို့ပို့ဖို့အဲ့တော့ B အာဟုတ်ကဲ့ဒီလိုเนาะโอเคเนาะဒီလိုโอเคဟုတ်ပြီနောက်တစ်ခု B က A ကိုဆွဲတာเนาะကဲ Richard လေးတမီးလေးအပေါ်လားအောက်လားဟေ့တမီးရေအပေါ်ပါအပေါ် right ဟုတ်ပြီဒါဆိုဖြတ်ပြီဟေ့ကဲဒါလေးတွေဆွဲငါသားတွေတမီးလေးအဲ့ဒီဒီစာလေးရေးပြီးတော့ဒါလေးတွေဆွဲပါရှင်แค่ซีอ่ะเป็นน้ํามาเยี่ยมเลยพระเจ้าเลยครับ
exercise book มา ये ले งาตาเย exercise book มา ये ले สาเยย่าราดิอกลง exercise book มา ये ले ตาเยดาเยดิแท่ดาดิโหงาเจ workbook มาแต่ว่า workbook มาไม่ยาเซ่แกอะสุแล้ว workbook ปอมาเยบ่กวยย่าเรเจ๊ะจะสิจะบ่รู้ลงมั้ยฮะสิดิโลเวไอ้ออกกะกวนละมาเยไล่เลยงาตาออกมากวนละจีจีเป็ดดองาตาเยสีโซบี้เยไล่เลยแฮงาตาเยดีเยออกมากวนละจีเนยอมาโซโลนมัสตะไรยะเอ๋บ่ได้ไล่เลยเอ๋ลินมัสตะบ่อ๋อกองๆเยกองๆเยง้าวข้องซ่องลงเด้กองๆก็တော့ตะเกข้องซ่องเด้เฮ้ง้าวกองๆนี่ตื่บแม้งาเนี่ย face to face จ่ายเนาะงานี่ก็ข้องแจ๋ซะไอสไตน์ဖြစ်တော့อ๋อไอสไตน์อ๋อโอเคบ่แม่ลิวันตาบาเนี่ยงากုံอยู่ไล่บาเนี่ยงาตะเบ็ดเดียวก็ไอสไตน์ဖြစ်มั้ยซออ๋อแม่ลิโอ้ติเช่ติเช่ไอสไตน์ဖြစ်တော့เอลูกงาဖြစ်มาล่ะငါမပြေငါမကြခင်ငါမကြခင်ရှော့တော့မှာအိုင်းဆိုင်တွေပါရင်ငါမလုတော့ဘူးငါအခုတော့ခေါင်းကဖြူနေတာအိုင်းဆိုင်လို့ရင်တခေါင်းလုံးဖွေးသွားမယ်မဖြစ်ဘူးငါအဖွေးမခံနိုင်ဘူးကာကာအဲ့တော့ငါအိုင်းဆိုင်မလုပ်ဘူးနော်ကာကာနေလို့ဟဲ့နေလို့ဟဲ့အောင်ကာကာဆက်သားလက်စပင်းမဖြူခြင်းအော်စပင်းမဖြူခြင်းအော်ဟဲ့အခုလေတချို့တွေစပင်းတောင်မှမဲနေတဲ့ဟာတော့ဆိုးနေတာတွေရှိတယ်အဖြူတွေလေဟဲ့ကာကာကဲတော်ပြီနံပါတ်ဒီသွားမယ်ဟေ့Imagine that you could place a compass exactly halfway between the two magnets. ဒီ magnet နှစ်ခုရဲ့အလဲတဲ့တဲ့မှာအလဲလေးမှာပေါ့ကွာ halfway ဆိုတော့ဒီလောက်ကလေးပေါ့ကွာ compass လေးကိုချနိုင်တယ် Add an arrow to the diagram to show how its needle would point. အဲ့မှာအဲ့ကောင်လေးကဘယ်ဘက်ကိုပြမလဲတဲ့ correct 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 ကဲအဲ့ဒါဘာလို့လဲလဲဆိုတော့နာပါဘီကိုစွမ်းအမလေးကိုစွမ်းအဲဟဲရင်းနေတယ်ကိုစွမ်းကိုစွမ်းဒီမှာကြာတိချပုံဆွဲပြမယ်ဒီလိုပြမလားဒီလိုပြမလား left or right ကဲတက်ကွက်ရှင်ဖတ်လောက်မယ် if you could place a compass exactly halfway between two magnets add an arrow to show that ချက်ဘယ်ဘက် left ဘယ်ဘက် right တော်တယ်တော့အမလီကိုစွန်းစွန်းတော်တယ်အဲ့ဆိုမကျန်းအဲ့ဒါမင်းတို့ဒီမှာဆွဲရင်လည်းဆွဲကွာဒီလိုဆွဲရင်လည်းဆွဲကွာမဆွဲရင်လည်းဒီဆိုရေးပြီးတော့ဒီပုံလေးဆွဲပြလဲရတယ်ကွာ as you like ပါเนาะตาတို့ตมี้တို့ใจ้ตโลลงပါเนาะဟုတ်ပြီလားဒီလိုလေးပြလဲရတယ်เนาะตาတို့ตมี้တို့ငါဒီအတန်းကိုတင်ရတာငါပျော်တယ်ငါ ਨੇ သူတို့ตมี้တို့ตาတို့อ่ะအပြန်အလှန်စကားပြောတယ်တချို့တန်းတွေอ่ะငါမေးငါအယူကြနေတာငါစကားပါမှပြန်မပြောကြငါတယောက်ကဟက်ပီးလီလားဆိုပဲ no reply ဒီမှာကြတော့လဲပျော်လွန်းလွန်းခက်နေတယ်ကောင်းကောင်းတရားကောင်းကောင်းကငါ့ကိုအိုင်းစတိုင်းလို့ခိုင်းနေအမလီကိုကောင်းကောင်းရေပြီးပြီပေါ့နော်ကဲပြီးပြီးပြီဆိုတော့နောက်တစ်ခုသွားအောင်ဒါတို့ဒီမျိုးကဲ 13.5 ပါမယ်ဟေ့ကဲ 13.5 မှာနေတားတို့တမီးတို့အောက်မှာ 1 2 3 4 5 6 6 statement ပေးထားတယ်။ तू ကဘာပြောလဲဆိုတော့အဲ့6 statement เนี่ยမှားနေတယ်တဲ့။နော်ဟုတ်ပြီနော် incorrect ဆိုတော့မှားနေတယ်။အဲ့ဒီမှာတားတို့တမီးတို့ तू ကဘာလုပ်ရမလဲဆိုတော့ cross out the incorrect parts of each statement. အဲ့ statement မှာမှားနေတဲ့စကားလုံးကိုတားတို့တမီးတို့ကကြက်ချီခတ်ပြလိုက်။နော် okay နော်ကြက်ချီခတ်ပြရမယ်။ပြီးတော့ဘာလုပ်ရမလဲဆိုအောက်မှာ space ပေးထားတယ်။အဲ့ space မှာတားတို့တမီးတို့ကမှန်တဲ့ statement ကိုပြန်ရေးပေးရမယ်။ Okay เนาะဟုတ်ပြီเนาะ။ကဲငါသားတွေတမီးတွေ number 1သွားမယ်။ number 1ဖတ်လိုက်ပြီ။ A bar magnet has a north pole at one end. เนาะအစွန်းတစ်ခုက north pole နဲ့နောက်တစ်ခုကျတော့ तू က north pole နဲ့ west pole နဲ့ကဲအဲ့ဒီမှာဘယ်ကောင်ကိုကြက်ချီခတ်မလဲ။ထွန်းထွန်းရေးသားလေးနင်ဘယ်အောင်ကြက်ချီခတ်မလဲငါသားလေး။ပြောသား။ဘယ်ကောင်မှားနေလဲထွန်းထွန်းရေး။ထွန်းထွန်းရေးwas ทุนุมရှိတော့လားဟဲ့ဘယ်လေးမရှိတော့ဘူးတော့ဟဲ့ဘယ်လေးမရှိတော့ကဲဘယ်လေးမရှိတော့အဲ့ဒါဆိုကဲခိုင်မြင့်စုတမီးလေးပြောသားတမီးလေးဘယ်ကောင်ကြက်ချီခတ်မလဲတီချာတို့ဟဲ့ဟိုကပြနေ west west ဟုတ်တယ်အဲ့တော့ဒါတို့တမီးတို့ဒီမှာကျန်အဲ့ west ကိုလေဒီလိုကြက်ချီခတ်လိုက်ခတ်ပြီးအောက်မှာအမှန်ပြန်ရေးရတော့မယ်เนาะအဲ့တော့အဖန်အောင်ပြည့်နေအမှန်ပြန်ရေးမယ်ဆိုတော့ဒီတိုင်းပြန်ရေးမယ်
มาสอบดูเอตอะเดอะอะไรอยู่ออกกับสเปซมาอะไรอยู่เปลี่ยนกูไล่ตารุดมีรู้เนาะโหกเวสโกเนาะแจ๊ฉิคับปะมาเนาะตารุดมีรู้เอซามีเว้ยมาเมลุเนี่ยไอ้เวสโกแจ๊ฉิไม่คับปะไอ้มาอ่ำย่อมาเนาะตารุดมีรู พี่บีล่ะพี่บีเนาะแกพี่ number 2เลยตัวอย่าง not pole of a magnet magnet get not pole อ่ะ is attracted to the earth's south pole south pole ဆိုတော့တောင်မြေဆုံးကိုတောင်မြေဆုံးကနေဆွဲထားတယ်တဲ့ magnet get not pole ကိုတဲ့အဲ့မှာမှားနေတာရှိပါတယ်ဘယ်ကောင်လေးကိုချက်ချီခတ်ပါမလဲဆူလက်ကလေးရေတမီးရေဘယ်ကောင်ချက်ချီခတ်မလဲတမီးလေးตมิเลสุละเลฮัลโหลสุละสุละเยสุละเลสุละเลสุละเลออกนี่ล่ะไม่ดีตัวไนออกนี่เลยทีนี้โอเคเอ้าล่ะสรไนทาวระตาเลตาเลเบกองแจฉีกันมั้ยตาเลไอ้นี่มาเฉอาร์ททีนี้ฮะตาเลอาร์ทอาร์ทกูคันโลไม่อยากอูตาโป้นว่ะโป้นว่ะดิฉันบอกล่ะဘာမဲ့နဲ့ကိုချိုးနဲ့ချီလို့ညွှန်ပြလိုက်တာကသူကကဘာကြီးရဲ့ဘယ်ဝီယိုးဆုံးကိုညွှန်ပြရင်ဒီချောတို့ကအဲ့ဒီကောင် not pole လို့ခေါ်တယ်ဆော့ဟဲ့ငါတောင်းရလေကဘာကြီးရဲ့အရက်လေးမျက်နှာမှာလေဘယ်ပိုးလဲတောင်ဝီယိုးဆုံးနာမြောက်ဝီယိုးဆုံးအဲ့မှာမြောက်ဝီယိုးဆုံးတောင်ဝီယိုးဆုံးရှိတယ်မလားတားရဲ့အရှေ့ဝီယိုးဆုံးအနောက်ဝီယိုးဆုံးတော့မရှိဘူးပေါ့တားရဲ့တောင်ဝီယိုးဆုံးနဲ့မြောက်ဝီယိုးဆုံးမှာမြောက်ဝီယိုးဆုံးရှိတဲ့ဘက်ကကဘာကြီးရဲ့ not လေအဲ့တော့ဘာမဲ့နဲ့ကအဲ့ဘက်ကိုညွှန်ပြနေတဲ့ပိုးလို့ဒီချာတို့ကဘာပိုးလို့ခေါ်လဲတားလီ South pole ဟဲ့ငါတား North pole လေ North pole ပေါ့ဟုတ်လားတားလီအမှားလေ North pole ကိုလည်းပြင်လို့ရ South pole ကိုလည်းပြင်လို့ရမှာအေးနေကြိုက်တာပြင်ကောင်းကောင်းရတယ်နေခုကဲအဲ့ဆိုငါနေငါအခုစွမ်းဟိုင်းတောင်ရရတားရင်ငါနေကိုကြော်ပြီးငါကောင်းကောင်းနဲ့ခြားတော့ကောင်းပါပြီပြောနေခဲကောင်းခဲကောင်းနေပြင်မလဲပြောငါ့ကိုပြောအဲအရှင်းပါလေးဟိုဟာ the not pole not ဖြတ်ပြီးတော့ဆောက်လို့ပြင်လာလည်းမှန်တယ်လေဒါဟိုအနောက်က f ကဲဆောက်ပူးနေရမှာ not ပူးပြင်လာလည်းမှန်တယ်ရတယ်အဲ့ဒါကြိုက်တာလို့ကြိုက်တာလို့အဲ့တော့ဘာလို့လှုပ်ချင်တယ်လဲကဲပြောငါ့ကိုတစ်ခုစလုံးပြင်ဟာနှစ်ခုစလုံးပြင်လို့တော့မရဘူးလေတစ်ခုပဲပြင်ရမယ်နှစ်ခုစလုံးပြင်နေမှားသွားမှာပေါ့ဟုတ်တယ်ဗျာနှစ်ချောင်းရေးထားလိုက်မယ်လို့ပြောတာနှစ်ချောင်းရေးမယ်တိတ်ရှည်တယ်ဟဲ့ကောင်းကောင်းရေးနေရင်းနိုင်ရေးငါတော့အကဲဆောက်ကိုငါဟွာလုပ်ပြီးအမားရေးပြီကဲရေးငါကျေးဇူးရှင်ရေးလို့ရတယ်နော်ရတယ်ရေးငါသားနော်အဲ့တော့အခုဒီချာတော့ဆောက်ကိုအဲ့လိုအမားချစ်တယ်ဆိုဒီဘက်ဒီရှေ့မှာ not pole ဖြစ်ရမယ်ကောင်းကောင်းပြောသလိုဒီ not ကိုအမားချစ်လိုက်ရင်ဒီမှာဆောက်ခဲ့မယ်နော်ကြိုက်သလိုရေးပါကျေးဇူးရှင်တော့ကြာဒီချာငါ့ကိုကန့်တတ်တယ်လို့ဖြစ်နေဦးမယ်နော်ကျေးဇူးရှင်သားပြောတာမှန်တယ်လေသားရဲ့နော်ကဲနိုင်ထောင်ရေဆရာကြီးကကျမကိုဒီလိုမျိုးပြောသွားတယ်ဆရာကြီးကရပါတယ်ရှင်ကြိုက်လို့ရေးပါဒီချာတော့တချောင်းမဲရေးတော့မယ်ဟေနော아서เนาะဒီတစ်ခါတော့ဒီချာ9 tower နဲ့ပြန်စတော့မယ်ကောင်းကောင်းနဲ့ငါနဲ့ညင်းပြီးပြီဆိုတော့အခု9 tower လေးနဲ့ပြန်စမယ်ဒီချာNine tower တော့ဘယ်နားရောက်သွားပြီဟဲ့9 tower တော့အောက်သွားပြန်ပြီဟို
พี่ๆล่ะตารุตะมีรุพี่ๆเนาะซูเซนคางเฮ้งปะนี่ดิเจ้าอารุพี่ๆเนาะไม่พี่ได้เปียวเนาะตารุตะมีรุพี่ๆဆိုတော့ဒီချက်ဖြတ်တော့မှာမဟုတ်လို့ပဲโอเค right အဲ့ဒါဆိုရင်နောက်တစ်ခုသွားမယ်3ကိုသွားပါမယ်ရှင်3 3 ya bar magnet needs an electricity that supply to make it work တဲ့ဘာမက်ဂနက်ကိုအလုံးလုံးဖို့အတွက်တဲ့ electricity ကို current လို့ပေးရမယ်တဲ့ကဲစူဇန်ရေတမီးလေးအဲ့မှာတမီးဖေကအမှားချစ်မလဲငါတမီးလေးဘယ်အောင်ချစ်ချင်လဲငါတမီး electricity ပါ electricity ကိုချစ်မယ်ဟုတ်ပြီအဲ့ဆို electricity ကိုချစ်ရင်တမီးအဲ့မှာဘာရေးမလဲအဲ့ဆိုဘာမက်ဂနက်ကဘာလို့ရေးမလဲ electricity ကိုအဲ့ဆိုတမီးဘယ်လိုရေးမလဲကဲနောက်တစ်ကြောင်တမီးတဲ့ချစ်လိုက်ဟမ်တမီးလေးဘာမက်ဂနက်ကိုချစ်เออบ่งาตะมี้เอ้อล่ะลวยดาบ่ฮอดแหมล่ะบาแมกเนตကိုฉิดไล่มั้ยฉิดไล่ตาตะมี้ไอ้มาบาแท้มั้ยอิเล็กทริซิตี้โลดาบาแลตะมี้บาแมกเนตเลยตะมี้เลยอ่ะบาแมกเนตเลยโหก้าอี้ดิช่วยดาดิดิฉันบอกก้าอี้ดิช่วยเลยดิฮ้ออ่ะไอ้มานี่อ่ะบาแมกเนตเลยอิเล็กทรอนแมกเนตเอ้โหเด้ဟုတ်လားအီလက်ထရိုမက်ဂနက်လေးကားကြီးတွေကိုတနေရာနဲ့တနေရာရွှေ့ဖို့အတွက်လေခရိန်နဲ့လူကြီးရလေဟုတ်လားနော်โอเคเนาะအဲ့တော့အီလက်ထရိုမက်ဂနက်ရေးမယ်โอเคအဲ့လွယ်တာပေါ့နော်စူဇန်လေးတမီးလေးဟုတ်အီလက်ထရိုမက်ဂနက Okay. ก็เช่นคุณน่ะตะมี้ขอไล่ดีละเช่นเอ้ขอเลยตะมี้ไล่จอกนี่แหละทีเนี่ยเอ๊ะๆย่าได้ตะมี้เลยย่าได้เกษาไม่ရှိပါหรอกตะมี้เนาะโอเคแกปี้ๆล่ะตารู้ตะมี้รู้ปี้ไว้เช่นปี้ๆเนาะโอเคแกปี้ๆสู่ number 4เลยตั้วอย่าอ๋อ Number 4 the core of an electromagnet must be made of a non-magnetic material ဆိုတော့ electromagnet လုပ်မယ်ဆိုလေဒီချက်သားတို့သမီးတို့ပြောပြီးပြီလေ wire ကိုဒီလို coil လေးလှုပ်လိုက်တယ်เนาะလှုပ်ပြီးဒီချက်တို့ကဒီဘက်မှာဗာနဲ့ဆက်လေ low power supply နဲ့ဆက်ရင်ဆက်မဆက်ချင်ရင်ဒီချက်တို့ cell နဲ့ဆက်ပြီးกว่าအဲ့တော့ဒီကောင်ကို electromagnet ကိုပို strong ဖြစ်ဖို့ဆိုဒီချက်တို့ကဒီအလဲမှာလေတခုထည့်တယ်လေအဲ့ဒါပါလေ iron လေဟုတ်လားတန်ချောင်းလေးထည့်လိုက်တယ်ဒီချက်ဒါပြပြီးပြီးသားတို့သမီးတို့အဲ့တန်ချောင်းလေးထည့်လိုက်ဒီ electromagnet ကပို့ပြီး strong ဖြစ်လာအဲ့တန်ချောင်းလေးက magnetic material လား non magnetic material လားကဲဆူလက်လေးကိုမေးတော့မယ်ကွာဆူလက်ကတော့ကြော်သွားလို့ကွာသမီးလေးအဲ့ဒါ non magnetic လား magnetic လားဒီတန်ချောင်းက magnetic okay ဟုတ်ပြီအဲ့ဒါဆိုသမီး number 4မှာဘယ်ကောက်ကိုအမှားချင်မလဲ non magnetic ကိုချင်တယ် magnetic ဟုတ်တယ်တော့အဲ့တော့ non magnetic ကိုဒီလိုအမှားချစ်လိုက်အမှားချစ်ပြီးတော့အဲ့ဒီမှာဒီချက်တို့ကပြန်ရေးတော့မယ်เนาะโอเคไอ้อะไรกูจ๋าตารู้ตะมี้รู้
พี่บีล่ะตารุตมีรุเอ๋ยไปๆพี่ไปว่ะไปโอเคแล้ว number 5ตั้วยาAn electromagnet remains magnetized when the electric current in its coil is switched off. Okay, electromagnet ကိုဒီကျွန်တော်ကလွတ်ထားတဲ့ current ကို switch off လုပ်လိုက်ပြီးရပ်လိုက်ပြီးကွယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒီ electromagnet ထဲမှာเนาะဒီကျွန်တော်ပါလေ magnetism တွေက remain ဆိုတော့ကျန်နေမလားကဲအဲ့ဒါကိုဒီကျွန်တော်မေးမယ်ခဏလေးပါကွယ်ခုနကဘာလုပ်လဲအိန်အိန်ဒရာပြီးပါပြီကွယ် Rachel ရေးသမီးလေးဟုတ်သမီးလေးကြံလားမကြံဘူးလားသမီးကျန်မကြံဘူးเนาะဟုတ်ပြီเนาะโอเคကဲအဲ့ဒါဆိုအဲ့ဒါကိုရေးမယ်ဆိုဒီချော်တော့ remain ကို remain ကို cross လုပ်ပါမယ်ပြီးရင်အဲ့မှာဘာရေးလဲဆိုတော့ is no longer ရေးလိုက်မယ်เนาะအကြာကြီးမရှိတော့ဘူးပေါ့အဲ့တော့ an electromagnet ဘာမို့လဲ switched on နေရာမှာ switch off နေရာမှာ switch on switch off နေရာမှာ switch on ထည့်လိုက်အာရတယ်ရတယ်သမီးတို့ကြိုက်တာရေးရတယ်အဲ့မှာ switch on ရေးလိုက်အရှိအကောင်ကဒီတိုင်းသွားမယ်မဟုတ်ရင် remain ကို cross လုပ်ချင်တယ်ဆိုရင်ဒီချောက်ခုရေးပေးတာကိုရေးမယ်ကြိုက်တာရေးပါရပါတယ်ရှင ได้ตะมี้รุตဟုတ်တယ်မှန်တယ်မှန်တယ်ตะมี้รุเนาOkay. พี่บีล่ะพี่บีน้องโอเคหอบีอาลาพี่โกซันโกซันเนี่ยอกูโกซันเนี่ยโกซันโกซัน number 6 for pat พาบีตาเบกอง cross load ขึ้นเนี่ยดิฉันก็บอกซัน decreasing the current in the electromagnetic decreasing the the current in the electromagnetic will make its field stronger พี่เอา cross load มาเนี่ยดูดิแต่มันอภิรตาดีโอเคอภิပြောซันงาပြောซันอภิ wrong kid บาพูดเลยสุดโตlike electricity ya po bi magnetic field po bi strong pian lo da eh a na so yin min bae kaung ek kaung so aim ma bae kaung ma ni le ngat ta le yu ti ma bo kwa eh ya ma ti lo di chao bi ni le chao ma le yai chin ne decreasing le current ko electricity so ra a ye adik a ma ne so ta ni ya pian so current ni ta le current la eh ibo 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 nga ta ro wa a ra ma ma tin ya de da a ro di ma decreasing ko di cha ro nga ba lou lai mle so cross lou lai mle no hob bi la da electricity ko ta pyo de lo be electricity ko di cha ro ga increase lou pe do ma ba bi le magnetic ka strong phi wa mle electricity ko increase lou pe de so ba ta ro ye cell ko ta lon set da ni na lon set da ko pyo da hob bi la no okay a ro di ni ya ma a ro increase eh a ma ho wa le stronger ni ya ma weaker lu pyin lo ya ya ba de shin ရတယ်သမီးဟေးရတယ်ရတယ်သမီးလေးဟေးနော်ဒါဟိုဒီလိုဟာမျိုးတွေကို freeze time question လို့ခေါ်တယ် तू ကဟိုက fix မလုပ်ထားဘူးနော်ตาတို့သမီးတို Okay.
พี่พี่ล่ะตารู้ตะมีรู้พี่ตั้วพี่เทเนพี่ว่าโอเคหอบพี่อ่ะสุดิชะเพ็ดพี่เนาะแกเพจ number 128กูพ่นหน่อยเนาะตารู้ตะมีรู้ไอ้นี่มาตูก็บาไปด่าแล้วสออารมณ์10 series 8คู่ไปได้1 4 6 8คู่ไปได้อะไรดิฉันรู้แมกเนตอคันมาดิฉันรู้ตีนในคามาป่าได้10 series เออไอ้กองโอ้ออกมาดารุตะมีรู้เทเบิลไปได้เทเบิลมา10มาตัวลุ้นลงว่าลุ้นท่าได้8คู่สลงเนาะดิเบ็ดมา definition มา4คู่ไปได้พี่ตาอะไรสุดิฉันรู้ว่าไอ้ไปได้เนี่ย definition 4คู่เนี่ยไซน์เนี่ย terms โกดิเบ็ดมาเยไปอ่ะเนาะอะ number first row มาจี permanent magnet which can turn freely in the earth magnetic field magnetic field มาตัวลุ้นลุ้นลั่นลั่นเลยตัวเลโลยามะอะกองအဲ့ဒီကောင်ကဆိုအဲ့အပေါ်မှာရှိတဲ့ရှစ်ခုတည်းကနေပြီးတော့အဲဘာဖြစ်နိုင်တယ်လဲယင်ထွန်းထွန်းရေးသားလေးထွန်းထွန်းရှိလားထွန်းထွန်းလေးထွန်းထွန်းမရှိတော့နော်โอเคထွန်းထွန်းမရှိတော့ခိုင်မြင့်စုလေးတမီးလေးဒီချက်ကိုပြောပေးပါလားအဲ့ဒါကဘာဖြစ်နိုင်လဲတမီးလေးခိုင်မြင့်စုရေးတမီးလေးဟယ်လိုတမီးလေးအဟုတ်တမီးလေးဘာဖြစ်နိုင်လဲအဲ့အပေါ်ရှစ်ခုတည်းမှာ permanent magnet which can turn magnetic field ထဲမှာ तू อ่ะလုံးဝဟိုဘက်ဒီဘက်ကို तू လဲနိုင်နေတဲ့တမီးလေးအဲ့ဒါဆိုအပေါ်ရှစ်ခုထဲမှာဘယ်ဟာဖြစ်မလဲတမီးလေးတမီးဘာလို့ထင်လဲမသိဘူးလားတမီးလေးโอเคခိုင်မင်းစုမသိဆိုရင်စုလတ်ကောသိလားစုလတ်တမီးရေစုလတ်ရှိသေးလားစုလတ်လည်းရှိတော့ဦးတော့အမလေးတော့ကဲ9000 9000ချက်ချက်แต่เช็คคุณน่ะมาจ่ายให้เนี่ยเช็คครับนี่นัมเบอร์นัมเบอร์หัวเลยไถ่ซ้อมมา permanent magnet which can turn freely in the earth magnetic field magnetic field เนี่ยมาตัวลุ้นๆเล่นๆเล่โลยาได้อะกองเนี่ยอะบาเล่เนี่ยตะมี้อะปอมา6คู่ไปได้ไอ้เนี่ยเบกองยวยมั้ยตะมี้128มาตะมี้บาอยวยมั้ยสุลัดกิpermanent magnet which can turn freely in the magnetic your compass hey right hold the compass no da compass ko yoe bi hold bi and then second row twae ko no two north magnetic poles or two south magnetic poles magnet magnet and along the now north mo in south south ai kaung ko ba po lo kho ma le he kaung kaung ye kaung kaung shi de la kaung kaung ai ni ya sia like ai ni de so ma ni ma me do da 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 sia a so ma ma me doနောက်တာလို့ဆက်နောက်တာအင်းပြီးရောအဲ့တော့ငါနေ့ရောအခုမေးပြီအဲ့ဒါ light pole not not sound sound ဆို light pole ကောင်းကောင်းအခုနေ့လဲเนาะ instrument used to measure electric current နဲ့ electric current ကိုတိုင်းမှာဘာလဲအဲ့ဒါဘာ instrument လဲအဲ့အပေါ်ရှစ်ခုတည်းကနေရွေးသားလေးဟဲ့အဲ့ဒါကအင်း Einstein ammeter ammeter yes အင်းYeah. okay, and then now to a line drawn to show the direction of the magnetic field. Magnetic field ตั้วနေတဲ့ direction ကိုပြတဲ့ line လေးတွေ။ကဲအဲ့ဒါစူးစမ်းရေး။သမီးလေးဘာလဲ။အော်ဟုတ်ကဲ့နော်။ Line drawn to show the direction of the magnetic field. Core, core. Magnetic field line.magnetic field line ကိုပြောနေပြီအိန္ဒြာကစူးစမ်းရေးမှန်လားတမီးလေးမှန်တယ်အေးဟုတ်ပြီကဲအဲ့ဒါလေးကူးလိုက်ကြသားတို့တမီးတို့ပြီးအောက်မှာ၄ခုကျန်တာကိုလေအဲ့ဒါ definition နေတယ်ဆိုတော့အဲ့ဒါကို teacher ရေးပေးတော့မယ်သားတို့တမီးတို့မမေးတော့အဲ့ဒါ teacher လဲစာအုပ်ထဲမှာမရှိတဲ့အတွဲကြောင့် Google နှုတ်ပြီးတော့ Google နှုတ်တာပြင် Google နှိပ်ပြီးတော့ teacher ရှာထားတာအဲ့ဒါလေးရေးပေးပါမယ်အဲ့တော့ဒီ၄ခုကိုဒီလေးခုကို first column မှာရေးပေးပါ and then အနောက်မှာလာပါပြီเนาะအနောက်မှာလာတာအဲ့ magnetic field line ရဲ့အောက်မှာ magnetic field ပါเนาะအဲ့တော့ magnetic field ရဲ့ definition ကိုဒီချောင်းအောက်မှာရေးမယ်ဒါတို့ကတော့ညာဘက်မှာရေးရမှာမယ်ဒါတို့သမီးတို့ကတော့เนาะอ
so ดาตะคู่เนาะดาปีมา magnetic field ยีบีดาเยมั้ยปีนอกตะคู่นอกตะคู่ก็ electromagnet electromagnet ဆိုရင်ဒီမှာက acquire အဲ့ဒါရေးပါမယ်နောက်တစ်ခုကကိုI know. แกอันน่ะนี่กูไปบาตารุตะมีรุเยโอ้ตารุตะมีรุ 13.21 นี่ซะအခုကပရိအချီဒီပြီးပြီလားသားတို့တမီးတို့ရေပြီးပါပြီပြီးပါပြီเนาะโอเคအဲ့ဒါဆိုရင် thanks for the attendee မှာဒီချက်6မိနစ်တောင်ပို့ယူလိုက်တယ်เนาะโอเค bye bye သားတို့တမီးတို့နောက်တစ်ပတ်တွေ့ပါမယ် bye bye ဒီချက် bye bye thank you okay you are welcome မှာတမီးတို့